Mingilaba, the Gazino, Dini, Casway or Josajame, Casway, but Matacatim video fan she no, Duaro Yuve, Caswena Jatana Jorati Caro, so Lily, she out, Lobiro Georgia Alma. Tima, Casway go, in Uzo, Piotari, Divaro Caswea, a chow baby, no way video of Piara, Casway soon shoes, or Gay Casway go, send the Piotari. ပြီးတော့ဒီမှာလိုအပ်တဲ့အသည့်အရွက်တွေကိုလည်းလှီထားတယ်ကော်ပီရွှေပဲနဲ့မုံလာဥအနီထည့်မယ်နောက်ပြီးတော့မှုံးစက်သွမိတ်လည်းထည့်မယ်နောက်ပြီးတော့ပစွန်လည်းထည့်မယ်ကြက်သားလည်းထည့်မယ်နော်နောက်ပြီးရင်ငုံဥလည်းထည့်မယ်ဒီခါတော့ဒီလိုစုံစုံလေးလေးထည့်မယ်ကြက်သားကိုကြတော့ဒါကျမကြက်ဥနဲ့တနားရီစိမ့်ထားတာကြက်ဥအနှစ်ကောအခါကိုခလောက်လိုက်တယ်ပြီးတော့ကြက်သားကိုလိုအပ်တယ်လို့အတုံးတစ်တုံးပြီးတော့ကိုကြိုက်တဲ့ပုံစံအတုံးပေါ့နော်ဒီဟာကတော့ခောက်ဆွဲကြောက်ပုံစံကိုပြတာပါကျမပထမခောက်ဆွဲတုတ်တွေပါတွေလောက်တုံးကတုံးတဲ့ခောက်ဆွဲနဲ့မတူဘူးเนาะဒီဟာကကြတော့ခောက်ဆွဲကြော်တဲ့အချိန်မဲ့တုံးတယ်ခောက်ဆွဲတုတ်ရင်တော့မတုံးဘူးဥနုခောက်ဆွဲနဲ့ခောက်ဆွဲတုတ်ရင်အခြားခောက်ဆွဲတစ်မျိုးတုံးတယ်ဒါကတော့ခောက်ဆွဲကြော်အတွက်သူကကြက်ဥခောက်ဆွဲအရာကအရန်ကောင်းတယ်ကြက်သားဥစ္စာဆန္ဒပြောနေเนาะကြက်သားကိုတနားကြီးကြာကြက်ဥနဲ့စိမ့်ထားတယ်ဘာအရာဘာမှထည့်မထားဘူးကျုပ်ကအနှစ်ကိုအကာရောခောက်လိုက်ပြီးတော့ကိုလိုချင်တဲ့ပုံစံတုံးပြီးတော့စိမ့်ထားတယ်နှက်ထားတယ်ပေါ့နော်ကဲအခုပထမဦးဆုံးစီဦးတယ်မယ်နော်ပစွန်ကိုသူ့ချုပ်ကပစွန်ရဲ့ညှိနှမ်းရှိတယ်ဆိုပြီးတော့မကြိုက်တတ်ကြဘူးအဲ့တော့တကယ်လို့ပစွန်ရဲ့အနံ့ကိုတတ်ချင်တယ်ဆိုရင်တမယာသည်သို့မဟုတ်တမျိုးသည်ညှစ်လိုက်ပါညှစ်ပြီးတော့ဒီလိုခဏလေးပဲပေါ့နော်နှက်ထားလိုက်တယ်ဆိုလို့ရှိရင်မိနစ်ပိုင်းတွင်လေးပဲဒါဆိုရင်ပစွန်ကအနက်ပြောင်းသွားတယ်သူ့မှာရှိနေတယ်ဆိုတော့ပစွန်ညှိနှက်မရှိတော့ဘူးเนาะအခုကငရုတ်ကောင်းမှုန့်ထည့်လိုက်တာပါဒါတမယာသီးနဲ့ငရုတ်ကောင်းမှုန့်နဲ့နေထားလိုက်တာเนาะဒါဆိုရင်ပစွန်အနက်မကြိုက်တတ်တဲ့လူတွေရှိတယ်ကျမတို့ကြိုက်တယ်ပစွန်ကမွေးတယ်လို့ပေါ့နော်တချို့ကြတော့လေအဲ့ဒါနည်းနည်းအနက်ရှိတယ်မကြိုက်ဘူးအဲ့လိုမျိုးရှိရင်တမယာသီးသို့မဟုတ်တမျိုးသီးညှက်လိုက်တယ်ဆိုရင်ပဲအနက်တက်ပြီးသားဖြစ်သွားတယ်နော်တချို့ပစွန်စားရင်ရတတ်တဲ့လူတွေအတွက်လည်းတရားကောင်းတာပေါ့နော်မရတော့ဘူးကဲအခုဒါကစက်သားနဲ့ကြက်ဥနဲ့ရောနှက်ထားတယ်ဥစ္စာကိုပထမဦးဆုံးစီအိုပူပြီးဆိုရင်ထည့်လိုက်မယ်နော်ချက်သားကဒီလိုအစာတုံးပုံလေးတွေတုံးလို့ရှင်လေဆောက်ဆွဲကြော်ထဲမှာလှသလိုပါပါပြက်ပြပေါ့နော်လှီးပြီးတော့ထည့်ရင်လည်းလှတယ်အခုချက်သားကကျွန်မရှင်ပုံပေါ့နော်ရှင်ပုံ boneless skin lab ကိုတုံးထားတာအရေကုန်ဒီမှာတွေမပါဘူးနော်ကဲဒီမှာအခုလိုမျိုးလေးကြော်လိုက်တယ်တဘာဖြစ်လို့ဒီလိုမျိုးကျွန်မချက်ဥနဲ့စိမ့်လဲဆိုတော့ချက်သားကအထဲထဲမှာစားတဲ့ခါမှာ juicy ဖြစ်နေအောင်ပေါ့နော်အီအီလေးဖြစ်မယ်အရေ6မသွားဘူးဒါမှမဟုတ်ချက်သားကိုဒီလိုကြော်တဲ့အချိန်မှာအရေ6သွားတတ်တယ်အခုပစွန်ထည့်လိုက်မယ်အားကြောင့်မလို့စက်သားကိုအထဲထဲမှာပေါ့နော်အီလေးပေါ့နော်ဖြစ်နေရမယ် juicy ဖြစ်နေဖို့ဆိုလို့ရှိရင်တော့ကြက်ဥနဲ့ဒါကာထားလိုက်တဲ့သဘောပဲပေါ့နော်ဒါဆိုလို့ရှိရင်စက်သားနောက်နေ့ကြံလို့နှွေးစားမယ်ဆိုရင်တော့6မသွားဘူးနော်ကြက်ကြီးမဖြစ်သွားဘူးရတာရှိရဲ့အီလေးစက်သားရတာအီလေးဖြစ်ဖို့အတွက်ပေါ့နော်ကဲအခုပစွန်နဲ့စက်သားနဲ့ဒါနဲ့ထည့်ပြီးတော့ကြော်ထားပြီးပြီဆိုရင်ချိန်ကြာကြီးတော့ထည့်ကြော်စရာမလိုဘူးနော်တို့နှစ်ခုလုံးကဘာရတာမှမထည့်ရသေးဘူးเนาะတောင်းလို့အခုဒါဟွန်းတချီငါးမှုံကိုတုံးလိုက်တာပါရေပြီးပြီဆိုလို့ရှိရင်เนาะမုံလာကိုအနီလှိထားတာလေးထည့်မယ်နောက်ပြီးရင်ရွှေပဲထည့်မယ်ကော်ပီထည့်မယ်ကဲအသီးရွက်တွေကိုထည့်လိုက်ပြီပြီးလို့ရှိရင်အရသာအတွက်ဟိုတစ်ချိန်ကမှုကိုလည်းထပ်ထည့်လိုက်မယ်ပြီးရင်ဒါကတော့စာထည့်လိုက်တာပါတကြားပါကဲသူတို့ကိုနှက်ဆက်အောင်မှွေပြီးမယ်နော်အသီးရွက်တွေထည့်ပြီးပြီဆိုရင်လည်းမိဖို့မှာအကြာကြီးထားစရာမလိုပါဘူးနော်သူ့ကိုအရသာနှက်ဆက်အောင်မှွေပြီးတော့အနည်းနည်းလေးပဲပျော့သွားတဲ့အထိပဲထားမယ်တအားအကြာကြီးမတည့်ဘူးနော်
ဒီလိုမျိုးလေးအနေထားရောက်လာပြီဆိုလို့ရှိရင်เนาะအနံ့လည်းအရင်မှွေးလာပြီเนาะမှွေးလာပြီးတော့အရသာလည်းတကယ်ရှိနေပြီဆိုတဲ့အချိန်ကျတော့ပါပဲခောက်ဆွဲကိုထည့်လိုက်မယ်เนาะဒီခောက်ဆွဲကကျမဆောနာတစ်စိတ်ကိုပြထားတယ်เนาะသူခောက်ဆွဲကြော်စားတဲ့အချိန်မှာအရန်ကိုလိုက်ဖက်တယ်ကျမခါတိုင်းခောက်ဆွဲတုတ်တဲ့ခောက်ဆွဲမျိုးကြတော့နည်းနည်းလေးမာတယ်လောက်နေပေါ့เนาะဒီကောင်ကကြတော့ပျော်လေးနဲ့သူကကြက်ဥခောက်ဆွဲဆိုတဲ့အရာသာသူခောက်ဆွဲမှာကအရာသာအရင်ကိုကောင်းနေပြီเนาะဒါကတော့မိုးစီထည့်လိုက်တာပါဒီလိုရှိရင်ဒါကတော့ပဲငပြကြီးအနောက်ပေါ့เนาะအကျဲဒါကကြတော့ခယူစီအပြည့်သူတို့ကိုအထက်အောက်လှမ်းပြီးတော့နှမ်းစအောင်ဝင်ပေးမယ်နော်ဆိုအထက်လောက်ဒီလိုမျိုးလေးတေချာနှမ်းစအောင်လို့နော်အရာသားတွေရထည့်ထားတဲ့ခယူစီတွေရဲ့အသီးအကျွတ်တွေအားလုံးနှမ်းစအောင်လို့ဒါမှွေပေးမယ်ကဲအစုံမှာတော့ငုံဦးထည့်ပေးမယ်ပြီးပြီဆိုရင်မှုတော့ဘယ်အသီးရွက်မှာပဲကြော်တဲ့ချိန်မှာပဲဖြစ်ပါစေနောက်ဆုံးမှာပဲထည့်မယ်နော်ဘာလို့လဲဆိုရင်သူကမှုကကြာကြော်လေးသူကမဲသွားပြီးတော့မှုရဲ့ချိုတဲ့အရာသာပျောက်သွားတယ်ဒါကြောင့်မှုကိုနောက်ဆုံးကြမှာပဲထည့်မယ်နော်မိုးထည့်ပြီးပြီဆိုလို့ရှိရင်တော့ဒါခဏလေးမှွေလိုက်တယ်ဆိုရင်ရနေပြီဒါမှမိုးကလှလဲလှမယ်သူ့ရဲ့မိုးရဲ့ချိုတဲ့အရာသာပေါ့နော်အဲ့ဒီကောင်ကလည်းမပြောက်ပြတ်သွားဘူးနှမွေရင်ထည့်တာစိုးလို့ရှိရင်သူကမဲသွားတတ်တယ်နော်မိုးစီလေးနည်းနည်းထည့်လိုက်မယ်နောက်ပြီးတော့ဒါကတော့ကျွတ်သွန်ပြူမှုတ်ဒါသူ ready made လာတာပါနော်ကျွတ်သွန်ပြူကြောမှုတ်ပေါ့နော်အဲ့အမှုတ်ကိုထည့်တယ်နောက်ပြီးတော့အစုံမှာငရုတ်ကောင်းထည့်တယ်ကဲအခုကကျွတ်သွန်ပြူမှုတ်ကိုလည်းထည့်ထားတယ်ငရုတ်ကောင်းလည်းထည့်ထားတယ်ဆိုတော့နည်းနည်းအထက်အောက်လေးလှမ်းပြီးတော့မှွေပေးမယ်နော်ဒါဆိုရင်တော့အရသာစုံလင်းလေးဖြစ်နေပြီနော်အနံ့လေးကလည်းအရမှွေးနေပြီကျွတ်သွန်မိတ်ကြိုက်တတ်တယ်ဆိုလို့ရှိရင်ထည့်ပေးပါတချို့ကကြတော့တရုတ်နံလည်းထည့်ကြတယ်ကျွတ်သွန်မိတ်လည်းထည့်ကြတယ်ပေါ့နော်အဲ့ဒါတွေမကြိုက်ဘူးဆိုလို့ရှိရင်အဲ့လိုအနံ့မကြိုက်တဲ့လူတွေလည်းရှိပါတယ်အဲ့လိုမျိုးဆိုရင်တော့ဒါထည့်ကြမလို့အပ်ပါဘူးနော်အခုတော့အရောင်ကာလာလေးလည်းစုံနေအရသာကလည်းသားရဲ့အရာကအသီးရွက်ကအရာကရဲ့နောက်ပြီးတော့ဒီငုံရုပ်ကအရာကအစုံလင်းနေပါပဲဆိုတော့အရင်စားကောင်းတဲ့ခောက်ဆွဲကြော်တစ်ခွက်ကိုရပါပြီနော်ဒီလိုခောက်ဆွဲကြော်မျိုးကိုစိုက်နေမှာဝယ်စားမယ်ဆိုရင်စီအရင်ကြီးတယ်အဲ့တော့ကိုယ့်အကူပဲအိမ်မှာတန်ရှင်းလက်ဆက်နဲ့ချက်စားမယ်ပတ်စံနည်းနည်းပဲကုန်ကြပြီးတော့အိမ်လုံးစားဝဝလည်းနဲ့စားလို့ရတယ်အဲ့တော့ခက်လည်းမခက်ခဲဘူးပစ္စည်းတွေကလည်းလွယ်တယ်တကယ်လို့ဝတ်သားတွေပဲစားတယ်လို့ဆိုလို့ရှိရင်ဝတ်သားတွေပဲလည်းထပ်ပြီးတော့အသားဖြစ်ထည့်ပြီးတော့ကြော်လို့လည်းရတယ်ဒါကတော့စက်သားနဲ့ပစုံနဲ့ပဲကြော်ပြပေးတာပါလာလဲလှသလိုစားလို့လည်းအရင်ရတာရှိတယ်ကလေးရောလူကြီးပါတကယ်ကိုကြိုက်တယ်ကလေးတွေအတွက်နေ့လည်စားဖို့အတွက်လည်းတင့်တော်တဲ့ခောက်ဆွဲကြော်တစ်ခွက်ပါနော်ရင်းနှီးရင်းလည်းပါတဲ့အတွက်ကြောင့်မလို့ကလေးတွေအတွက်တင့်တော်ပါတယ်ကဲဒီမရဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နော် like and share လုပ်ပေးပါအောင် subscribe လုပ်ထားပေးဖို့လည်းမမေ့ပါနဲ့အောင်နော်အားလုံးကိုကျေးဇူးတင်ပါတယ်တွေ့ရှင်ချမ်းမြေ့ကြပါစေရှင်